ရင်ပြည်သက်များလုံးမဲ့မင်္ဂလာပါခင်ဗျာကျွန်တော်တို့ခြေဆက်သတင်းချန်နယ်မှာဒီကနေ့နောက်ဆုံးရသတင်းများကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်သတင်းတဆမှုလေးမစတင်မီကျွန်တော်တို့ရဲ့ channel လေးကို like and subscribe လုပ်ထားဖို့နဲ့သတင်းတဆမှုလေးကိုဆုံးတိကြည့်ရှုနားဆင်ပေးဖို့မြတ်တရက်ခံအပ်ပါတယ်ခင်ဗျာအခုတကပထမအဆုံးအနေနဲ့တင်ဆက်ပေးခြင်းတဲ့သတင်းကတော့ငဇုံမျိုးနယ်တောင်ရွာဘူဂျေးဝါရှိစစ်တပ်စခန်းကိုဝင်ရောက်တိုက်ခိုက်မှုစကောင်းစီတပ်သားများပြားတေဆုံးဆိုတဲ့သတင်းကိုတင်ဆက်ပေးကြပါတယ်မန္တလေးတိုင်းငဇုံမျိုးနယ်တောင်ရွာဘူဂျေးဝါရှိဂျမ်ဘတ်စစ်တပ်စခန်းကိုဝင်ရောက်တိုက်ခိုက်ခဲ့ရာဂျမ်ဘတ်စစ်သား30ကျော်တေဆုံးခဲ့ကြောင်းငဇုံမျိုးနယ်ဘကပဗန္နငွေရှာဖွေရေးတာဝန်ခံကိုဟာရူနာကာဂျီမာကပြောပါတယ်ယမန်နေ့ဩဂတ်လ16ရက်ညနေ3နာရီမှစတင်၍ငဇုံမျိုးနယ်ငဇုံကများလမ်းမရှိတောင်ရွာဘူဂျေးဝါစစ်တပ်စခန်းကိုဒရုန်းနဲ့ဘုံတိများစတင်ကြဲကြတိုက်ခိုက်ခဲ့ရာဂျမ်ဘတ်စစ်သားများအော်ဟစ်ပြေးလွှားထွက်ပြေးခဲ့ကြောင်းထို့သောဂျမ်ဘတ်စစ်သားများထွက်ပြေးနေစဉ်မြေပြင်မှအတင်းဆောင်ဆိုင်နေတဲ့ရဲဘော်များကမီတာတရာမှအနီးကပ်လက်နက်ကြီးလက်နက်ငယ်များနဲ့ပစ်ခတ်တိုက်ခိုက်ခဲ့ရာအကြမ်းမတ်စစ်သား30ခန့်တေဆုံးပြီးအများပြားတန်ရာရရှိခဲ့ကြောင်းသိရပါတယ်။ထို့သောဝိုင်းဝန်းတိုက်ခိုက်နေစဉ်ပြန်လည်ပစ်ခတ်တိုက်ပွဲမိနစ်30ခန့်ကြာမြင့်ချိန်၌ငဇုံမျိုးမှစကုက3စီအပြည့်ဖြင့်မင်းကြီးဂျေးဝါ၊ဘောင်ကတော်ဂျေးဝါလမ်းတိုင်းစကုများတက်လာပြီးလက်နက်ကြီးများဖြင့်လည်းပစ်ကိုဘေးနေသဖြင့်ပြန်လည်ဆုတ်ခွာခဲ့ရကြောင်းသိရပါတယ်။တောင်ရဘူဂျေးဝါစခန်းကအင်အားတော်များတယ်။ငဇုံကများအဓိကလမ်းမိုက်မှာမို့ပါလနဲ့ကြီးတွေနဲ့ရန်တမ်းပြက်ကပ်ပြီးစကုအင်အားတွေအများပြားရောက်လာလို့စကမ်းမသိမ့်နိုင်ခဲ့တာပါဝဟင်ဒရုန်းနဲ့မြေပြင်ပူပေါင်းမှုအားကောင်းလို့အောင်မြင်ခဲ့တာဖြစ်ပါတယ်စတင်ဘုံကျဲတဲ့အချိန်မှာတိတိကျကျဘုံကျဲနိုင်ခဲ့တယ်စကွဲတွေကြောက်တဲ့ကြထွက်ပြေးချိန်မှာမြေပြင်ကနေအနီးကပ်ပြက်ကပ်နိုင်ခဲ့ခြင်းဖြစ်ပါတယ်တိုက်ပွဲကတော့နိုင်ဝက်လောက်ကြာခဲ့တာပါလို့ငဇုံမျိုးနဲ့ဘကပဗန္နငွေရှာဖွေရေးတာဝန်ခံကိုဟာရူနာကာဂျီမာကပြောပါတယ်အစောပါတကမ်းမှုကို DGY ငဇုံမျိုးနဲ့ဘကပ925ပြောက်ကြားတပ်ဖွဲ့ဝင်းအော့ KSU မုံရွာကဲမတ်စတစ်တရင်ဘီဘက်ဒက်ဖန်ဖို့စော့မုံရွာမန္တလေးခရိုင်တရင်ကဇေယျရွှေမြေပြောက်ကြားတပ်ဖွဲ့ဘီရဝင်းပြောက်ကြားတပ်ဖွဲ့နဲ့အာမတ်တေပြောက်ကြားတပ်ဖွဲ့တို့ကပူးပေါင်းကတိုက်ခိုက်ခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။နောက်ထပ်ထပ်တင်ဆက်ပေးခြင်းတဲ့တရင်ကတော့ဒန္တလန်မျိုးဒိန်တိုက်ပွဲစဉ်တော်နေတဲ့ရဲဘော်များချင်းပြီကောင်းစီရဲ့ပြည်내ဝင်ကြီးချုပ်သွားတွေ့ဆိုတဲ့တရင်ကိုတင်ဆက်ပေးကြပါတယ်။ချင်းပြီနဲ့ဒန္တလန်မျိုးဒိန်ပိုင်နိုင်ရေးထိုးဆက်ဆင်တိုက်ခိုက်နေတဲ့ချင်းပြီကာကွယ်ရေးတပ်ဖွဲ့ဝင်များနဲ့တပ်မိုးများကိုချင်းပြည်ကောင်စီရဲ့ဘီနယ်ဝင်ကြီးချုပ်ဘူပါထန်းတဲ့ဘွဲကတွားရောက်တွေ့ဆုံခဲ့ကြောင်းသတင်းထုတ်ပြန်ပါတယ်။တွေ့ဆုံခဲ့တဲ့နေ့ရက်အချင်းကိုဖော်ပြထားခြင်းမရှိပေမဲ့လည်းတွေ့ဆုံမှုမတန်တပ်ဖို့များကိုဖော်ပြခဲ့ပြီးတော့တိုက်ပွဲဝင်ရဲဘော်များရဲ့လိုအပ်ချက်များကိုပံ့ပိုးပေးခဲ့တယ်လို့အသိပေးပါတယ်။အဆိုပါခရီးစဉ်မှာချင်းပြည်ကောင်စီရဲ့ဘီနယ်ဝင်ကြီးချုပ်နဲ့တူဘီဒဲဝင်ကြီး၊စောက်လို့ရဝင်ကြီးနဲ့လျှက်စစ်နဲ့စွမ်းရည်ဝင်ကြီးတို့လည်းလိုက်ပါခဲ့ကြောင်းအသိပေးထုတ်ပြန်ပါတယ်။ချင်းပြည်စိုးရကာကွယ်တပ်ဖွဲ့များဟာထန်တလန်မျိုးတင်ပိုင်နိုင်ရေးတို့ကဘီကရက်ဇူလိုင်20ရက်နေ့မှာစတင်ထိုးစစ်ဆင်ခဲ့ခြင်းဖြစ်ပြီးတန်တလန်နဲ့ဟာကားကြားမှရှိတဲ့စကောင်းစီတပ်စခန်းများကိုသိမ်းပိုက်ထားပါတယ်။အဲနောက်ဩဂတ်လပထမပတ်မှာတန်တလန်မှာရှိတဲ့စကောင်းစီတပ်ခါလရ26ကိုတပ်စခန်းကိုသိမ်းပိုက်ခဲ့ရာအဆိုပါစခန်းမှာစကောင်းစီတပ်သားများမျိုးရင်းမှထွက်ပြေးသွားပါတယ်။ထွက်ပြေးသွားတဲ့စကောင်းစီတပ်သားများကိုရှင်းလင်းပြီးပါကတန်တလန်မျိုးနယ်တစ်ခုလုံးကိုပြီးသက်ထိန်းချုပ်နိုင်မှာဖြစ်တယ်လို့လည်းချင်းမျိုးသားတပ်မတော် CNA ပြောရေးဆိုခွင့်ရှိသူဇလိုင်းထက်နေကဆိုပါတယ်။ဇူလိုင်22ရက်မှာစတင်တဲ့တန်တလန်နဲ့ဟာကားကြားတိုက်ပွဲများတန်တလန်မျိုးပေါ်တိုက်ပွဲများနဲ့ဟာကားမျိုးအနီးစခန်းသိမ်းတိုက်ပွဲများတွင်စကောင်းစီတပ်ဖွဲ့ဝင်များတင်ဆောင်ထိခိုက်မှုရှိခဲ့ပြီးလက်နက်ခဲယံများလည်းတင်ဆက်ရရှိခဲ့တယ်လို့ချင်းပြည်အစိုးရကာကွယ်တပ်ဖွဲ့ဝင်တို့ကအသိပေးထားပါတယ်။နောက်ထပ်တစ်မှတ်တင်ဆက်ပေးခြင်းတဲ့သတင်းကတော့ပဲခူးကူမျိုးဝင်စတက်ကိတ်အား PDR များကတိုက်ခိုက်တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါတယ်။မကွေးတိုင်းပဲခူးကူမျိုးဝင်မှရှိတဲ့စကောင်းစီကိတ်အား PDR များကဝင်ရောက်တိုက်ခိုက်ရာတနတ်တလက်နဲ့ခဲယံများတင်ဆက်ရရှိပြီးစကောင်းစီရဲ့ကာနစီပျက်စီးခဲ့တယ်လို့ပဲခူးကူမျိုးနယ်ပြည်သူ့ကာကွယ်တပ်ဖွဲ့ PPDF ရဲ့တာဝန်ရှိသူကပြောပါတယ်။ဒီကနေ့ဩဂတ်လ19ရက်မနက်7:00နာရီခွဲခန့်ကပခောက်ကူမျိုးနဲ့တုံတန့်နေရှိစကောင်းစီရဲ့စစ်စေးရေးကရာဘီဒုကကွယ်ဘူပေါင်းတပ်များကဝင်ရောက်ပစ်ခတ်တိုက်ခိုက်ခဲ့ပါတယ်။တက္ကမှုကြောင့်စစ်သား3ဦးဒဏ်ရာများနဲ့ထွက်ပြေးသွားပြီးအစိုးရကစကန်အားဝင်ရောက်ရှင်းလင်းရမှာ AK တနက်တလက် AKG ပေါင်းတစ်ခုနဲ့စစ်သုံးဆောင်ပစ္စည်းများဒဏ်ဆက်ရရှိခဲ့ကြောင်းပခောက်ကူမျိုးနဲ့ဘီဒုကကွယ်တပ်ဖွဲ့ PPDF ရဲ့တာဝန်ရှိသူကပြောပါတယ်။ဂိတ်ကပခောက်ကူမျိုးဘက်ကတ်လို့ပဲ15မိနစ်မိနစ်20လောက်ပဲကြာတယ်။အင်အားကပုံမှန်တော့မရှိဘူး။များလာလိုက်နဲသွားလိုက်ပဲ။သူတို့ကပခောက်ကူဘက်ပြန်ပြေးတာ101တက်မနဲ့လည်းနေတယ်ကားတွေကနှစ်စီးလောက်တော်တော်ထိတယ်လို့ထပ်ပါတာဝန်ရှိသူကပြောပါတယ်။အဆိုပါစစ်စင်ရေးကပခောက်ကူမျိုးနယ်ဘီဒုကကွယ်တပ်ဖွဲ့ PPDF နဲ့မာမိတ်ဘွဲ့များဖြစ်တဲ့ဘကပတကွဲတက်တဆိတ်တက်ဘာမာ Revolution Ranger PR Ryan Defense Force RDF ဒေါင်းစစ်တီနဲ့မြိုင်ဘကပတို့ကပူးပေါင်းတိုက်ခိုက်ခဲ့ခြင်းဖြစ်ပါတယ်။ဒါပြင်ပြီးခဲ့တဲ့ August 10ရက်နေ့ကလည်းပခောက်ကူမှရစကြုံမျိုးတို့ထွက်ခွာလာတဲ့စကောင်းစီရဲ့ရင်နဲ့တိုက်ခိုက်ခံရပြီးတော့အကြံဘက်စကောင်းစီတပ်သားအများပြားတစ်ဆုံးကရဲနဲ့ဦးနဲ့ပျော်စောတီ3ဦးအရှင်ဖမ်းဆီးရမိတယ်လို့စော်တန်းဝိုင်းအစို PDF ကထုတ်ပြန်ထားပါတယ်။နောက်ထပ်တစ်မှတ်တင်ဆက်ပေးခြင်းတဲ့တဲ့ရင်ကတော့နထိုဟီကနေမြင်းချမ်းဘက်ကိုစကူလာတဲ့စေဟုစုကိုတိုက်ခိုက်ရာ9ရောက်ခန့်တိပ်ပြီးလောင်တလောင်ရဆိုတဲ့တဲ့ရင်ကိုတင်ဆက်ပေးကြပါတယ်။မန်လေးတိုင်းမြင်းချမ်းခရိုင်နထိုဟီမြို့တိုက်ပွဲမှာထိခိုက်ဒဏ်ရာရပြီးမြင်းချမ်းဘက်ကိုစကူသားဖို့ထွက်လာတဲ့စေဟုစုကိုမနေ့ကကြားဖြတ်တိုက်ခိုက်ရာ
เซลสูงเอาแต่มาเนี่ยตีได้หรือมีเพียงแต่เพื่อเว้นตัวเลี้ยงเยาว์ดีกับเปล่าเองออกกําลังกายนี่ก็มีเจ้าแข่งทุกสิ่งยี่มีเจ้าที่สัตว์เรสเปเชียลออเปเรชั่นแอมดีเอสโอพีในทวีมีพวกกับเซลสูงกี่ดีทั้งสกันนี่ก็ตัวเลี้ยงที่ดีกับซีเนียเวียวทักกันกี่ยาเซลสูงบอกกับที่นาทีมีอะไรบีแล้วนั่นน่ะเสียจนเนี่ยสุดท้ายต้องอยากพามีเกเรลูมีเจ้าแข่งตีเองเลยในทวีพิเศษฟันฟอสแอนด์บีดีเอก็ทุบเปลี่ยนทวารินอะไรในทวีได้ประมาณทั้งยา
ုံး၅ရောက်ထပ်မနဲ့တင်ဆောင်ပြီးလောင်းတလောင်းတင်ဆက်ရရှိတယ်လို့တိုက်ပွဲဝင်တော်လိုင်းရဲ့ရဲဘော်ကပြောပါတယ်။ကျွန်တော်တို့သတင်းကြားရကဟိုတနေ့ကဖြစ်ခဲ့တဲ့နထိုးကြီးတိုက်ပွဲမှာဒဏ်ရာရခဲ့တဲ့စခါတွေကိုမြင်းကြံကိုလာပို့တာ။နထိုးကြီးနဲ့မြင်းကြံဆန်နာတီလိုက်ပို့တာလို့သတင်းရတာပေါ့။သူတို့ကကျွန်တော်တို့နဲ့တိုက်ပွဲဖြစ်တဲ့နေရာကိုတနေ့ကဩဂတ်စ15ရက်နေ့ကတည်းကရောက်နေတာ။အဲဒီကိုကျွန်တော်တို့ရင်းတက်ရင်းနဲ့ဦးဆောင်ပြီးတော့တခြားလောက်ကအဖွဲ့တွေနဲ့ပူးပေါင်းတိုက်ခိုက်ခဲ့တာပါ။ကျွန်တော်ဘက်ကကြားထိုးတက်ပြီးတော့ဝင်လုံးတာသူတို့ကိုစခါတွေတေးပြောင်များပါတယ်။ထိခိုက်မှုတွေလည်းများပါတယ်။သူတို့ဘက်ကတင်းနေတဲ့လောင်းတွေလည်းရခဲ့တယ်။တိုက်ပွဲတွင်ဆုံးဆုံနောက်ပြန်လှည့်ပြေးပြီးအလောင်းတချို့ကိုစွဲယူသွားတယ်လို့သူကဆက်ပြောပါတယ်။ဒဏ်ရာရတာတွေလည်းဆုံးဆုံဘက်ကအများကြီးပါ။ဒွေးခွက်တွေလည်းအများကြီးတွေ့ရတယ်။ပြန်စွဲသွားတာတွေလည်းတွေ့ရတယ်။အလောင်းကတော့မြေပြင်မှာဒီတလောင်းပဲတွေ့ရတာ။ဩဂတ်စ16ရက်မနေ့ကမနက်ပိုင်းမြင်းချမ်းနထိုးကြီးလမ်းပိုင်းဖြစ်ပွားခဲ့တဲ့တိုက်ပွဲမှာမြင်းချမ်းခရိုင်တရင်တဲတရင်နဲ့တို့ရဲ့ဦးဆောင်မှုနဲ့တူဒေသခံတော်လိုင်းရေးတပ်တွေကပူးပေါင်းတိုက်ခိုက်ခဲ့တာဖြစ်ပြီးတော်လိုင်းတပ်တွေဘက်ကထိခိုက်ကြဆုံးမရှိပဲရဲဘော်တယောက်လက်မှာခြေဖောက်ဝင်တန်းရရခဲ့တယ်လို့မြေပြင်တိုက်ပွဲဝင်တော်လိုင်းရဲဘော်ကပြောပါတယ်။အဲဒီတိုက်ပွဲဖြစ်ပွားနေချိန်မြင်းချမ်းမြို့မှာရှိတဲ့ဆဲအိုးစုရဲ့ချင်းမြန်တရင်ခမရ15ကနေဟောင်းဝန်စာလက်နက်ကြီးနဲ့လုံရီစက်လုံးခန့်ပြစ်ကိုပေးတယ်လို့မြေပြင်မှာလည်းစစ်ကူတွေအင်အားဖြည့်လာတာမိုးသည်ထန်းနေတာကြောင့်တော်လိုင်းရဲတပ်တွေပြန်လည်ဆုတ်ခွာခဲ့တယ်လို့ဆိုပါတယ်။လက်ရှိမြင်းချမ်းခရိုင်တွေကမြင်းချမ်း၊နထိုးကြီး၊တောင်တာနဲ့ငစုံမြို့နယ်တွေမှာဆဲအိုးစုနဲ့တော်လိုင်းရဲတပ်တွေတိုက်ပွဲဆက်လက်ပြင်းထန်နေပြီးမြင်းချမ်းမြို့ပေါ်မှာရှိတဲ့ဆဲအိုးစုကအနေဝင်ကျင်ရွာတွေဘက်နေဆင့်လို့လို့လက်နက်ကြီးတွေနဲ့ရန်ကားပစ်တာလေချောင်းပုံကျဲတာတွေကြောင့်ရှေဟောင်းစစ်တီပထုံးနဲ့နေရင်ဆောက်ုံတွေထိခိုက်ပျက်စီးမှုရှိပြီးဒေသခံပြည်သူတွေဒဏ်ရာရတာတွေလည်းဖြစ်ပေါ်နေတယ်လို့ဆိုပါတယ်။မြင်းချမ်းခရိုင်ထိုးစစ်စင်ရေး MDSO ကိုဩဂတ်လ10ရက်နေ့မှာစတင်ခဲ့ပြီးခရိုင်တစ်ခုလုံးတင်ပိုင်နိုင်တဲ့အထိတိုက်ပွဲဝင်မှာဖြစ်တယ်လို့မြေပြင်တိုက်ပွဲဝင်တော်လိုင်းရဲဘော်တွေကဆိုပါတယ်။အိုင်းနောက်ကိုစင်ရော်ရဲ့ဒီကနေ့သုံးသက်ချက်ကိုတင်ဆက်ပေးပါမယ်။မြေဝကျုံးပေါ်အေရီတိုင်းမြောက်ဆန်းချေဆိုင်အမတ33လေးအမြောက်တက်ရင်ရဲ့အနောက်ဘက်မာလာကွန်းထဲမှာဂွာကနေရှေတန်းပြန်လာတဲ့အဲ့လေအောင်မြင်စွာစကွက်လာတဲ့တက်တီကိုနေရာချဖို့စဉ်းစားနေပါတယ်။ဂွားတကယ်ကြတော့လေမလား။နန်းလန့်ဒီပေါ်ကြောင်မဲကိုလေချောင်းတက်ခိုင်းမှုရမ်းများလာတယ်။မူဆက်ကိုနန်းခမ်းကနေဝင်လာရင်မန်ဝန်ပေါက်မရောက်ခင်အောင်ချမ်းသာဟိုတယ်နဲ့မန်ဝန်ပေါက်တက်တဲ့စင်ကာပါဟိုတယ်မှာရေမီးစုံလေဒီခုံရင်ကန်ဆဲပြင်နေတာရှိတယ်။မေဒီလာကနေတောင်ကြီးဘက်ကိုမိုးကအုပ်ဆေးရည်နဲ့ဆက်ချောက်စီတက်လာတယ်။တစည်းမရာလကရှဲလက်ပိုင်းတိုင်းစက်တနာကျုပ်လက်မောင်းတစ်စိတ်ဝတ်ဆင်ထားတဲ့ခန်းငန်းငယ်မျိုးသမီးစစ်တီ20ကျော်လိုက်ပါလာတယ်။ရေနန်းကခိုးလန်ကိုဦးတည်မယ်။ခိုးလန်ကတက်တဲ့မိုင်းရဲ့တန်ရန်ကိုအားလုံးပို့ထားတယ်။လွိုင်းလင်းခိုးလန်မိုင်းရှုမိုင်းရဲ့လမ်းကြောင်းကနေ 4way C30 ရေဒါကဒုံကားတွေနဲ့တက်လာတာတွေလည်းရှိနေတယ်။လိုက်စာနာရောက်လာတဲ့တိုက်လေမြန်ကိုစီးနက်ကပြက်ကတ်တရီပေးတယ်ဆိုတာမှန်ရင်တော့ဂီယာတို့ပို့လေကတက်ကြီးကိုရလိုက်တယ်လို့ပါ။မုံညင်းကိုဂီယာတို့တိုက်နေတယ်ဆိုတာမဟုတ်သေးပါဘူး။ဟိုပင်မျိုးပေါ်မှာတော့ဂျိုးပုံဆက်လို့ရပြီလို့သိရပါတယ်။ဖားကန်ကတိတ်မကြောက်တော့ဘူးထင်ပါတယ်။မန္တလေးမြကြီးနာကလန်ယာယီပိတ်ထားပါတယ်။စကားဆလည်းခင်းမိနေပါပြီ။မုံရမအရေးပေါ်ဇုံးမိတ်တင်တောင်ထားလို့ရတယ်ဆိုပဲတက္ကသိုလ်ကိုဝင်တိုက်မယ်တရင်ရလို့ပါတယ်တက္ကသိုလ်ကိုတိုက်စရာလားမတကတရင်သုံးရင်းလောက်တပြိုင်တည်းဝင်တိုက်ရမယ်ဟာဒီဘဲရင်လေချောင်းတက်ခိုက်မှုရှိတယ်ရေဦးကကိုလားရွှေစကန်တစ်ခုဝင်ပြင်းနေတယ်မွေးငါးတရာစင်ကြော်မယ်ဒန်းစီသွားတာကနှစ်ကြိတ်အနည်းဆုံးမယ်စကားဆရဲ့ထွေးကိုရုံးပါနည်းနည်းမီးတင်ပေးထားတဲ့ပုံမယ်မြင်းချမ်းတောင်းတာနထိုးကြီးကတော့စကားဆရန်နေရပြိုပြက်လူလူဖြစ်နေပြီနေမီကန်တရင်ခမရ15ကိုတိမ့်နိုင်ရင်မိတိလာတက်နဲ့မှုထိုင်ကုန်လှုပ်တော့မယ်မန္တလေးရှိုးကျင်းတိုးကိတ်မြောက်ဘက်မှာခရီးသွားပြည်သူတွေကိုစကားဆဘက်ကစစ်စေးတင်းကျပ်နေတယ်။စကားကိုစီယူနီဖောင်းတဲ့အိုက်ကွန်ကိုစီအမင်းလေပန်းနေနေဆိုတော့ဂျမ်ဖက်နေနေကြီးကငတိတွေပဲဖြစ်ရမယ်။ဂံကောဘက်ကသတင်းကောင်းလေးတွေထက်ကြားရဖို့ရှိမယ်။ချောင်းမြို့ကျိုးစောပါအိဆိုင်းပုံနာကငတိတွေလည်းပြောင်းလဲသွားပြီ။အရင်တုန်းကတဲအိလေးတွေနဲ့ဘန်ကာတွေအခုတော့ကြောက်တုံးကြီးတွေနဲ့ဖြစ်သွားပါပြီ။အထာကတော့ကြောက်ပါတယ်ပေါ့။ကပ္ပစာ23ကာကွယ်ပစ္စည်းစက်ယုံကာကင်းစကန်ရာခဲ့တဲ့ဘန်စီယာမီပုံလေးမှာလနဲ့အပြင်အောင်ရင်ရပလင်းတွေပါတွေ့ရတော့ရည်ချင်မိတယ်။ဂင်းနေစေဦးစည်းချုပ်စကားကြားရတာတကယ်နဲ့ပဲ။လွယ်ကောကိုစကားဆလုံးဝအပြည့်ဝပြန်ရသွားတဲ့နေထားလို့တော့ထင်ရတယ်။ရခိုင်လူတို့ဝမ်းယောဂအတွက်အကူညီတောင်းနေရတာအမှန်တကယ်ဖြစ်ပါတယ်။ရေမတန်ရှင်တော့ဘူးဆိုရင်အမှန်တကယ်ဝမ်းပြက်ဝမ်းလျှော့တယ်ဆိုတာကိုတွေ့ကြုံမှုပါတယ်။လက်ရှိစကားဆကိုဝိုင်းတိုင်းနေတဲ့ viewer ကတနေရာနဲ့တနေရာမတူဘူး။ကချင်နဲ့ကရင်ကမြို့သိန်းနာထက်စကားဆရဲ့အဓိကခြေကုန်းနေရာတွေကိုရှင်းထုတ်နေတာလို့မြင်ရတယ်။မားမိတ်သုံးဘွဲ့ရဲ့ viewer ကမျိုးရီတက်တွေတင်းတော့နည်းနည်းကျန်းတာပေါ့ဗျာ။ရင်းနေတော့များတယ်ဒီနေရာမှာတချို့ကာကွယ်ရေးတပ်တွေအနေနဲ့ဒိုက်ပွဲတစ်ခုစမယ်ဆိုရင်စီမံချက်တိကျဆွဲပါလုံးဝမလိုပါနဲ့စကန်သိန်းနိုင်ကနေမှနှကန်းနေမလောက်တော့လို့ဆိုတာမျိုးမဖြစ်တင်တော့ပါဘူး
မလောက်ငါရင်လုံးဝမတိုက်ပါနဲ့စကားဆိုင်ရဲ့အနေထားကလည်းချောင်းဖဲ့လိုက်ရင်တံပြန်တိုက်ဆက်ဆင်နိုင်မယ့်အနေထားမရှိတော့ဘူးတကယ်တမ်းဆိုရင်ရှေ့တန်းကစကားစကန်းတွေအားလုံးရုပ်သိမ်းပြီးတော့တိုက်ရင်ဌာနချုပ်တွေမှာခန့်ဆက်ဆင်ရမယ့်အချိန်မှာပြောတိုင်းရှောက်မလုံနဲ့နော်အဲ့ဒါဆိုပို့တိုက်လို့ကောင်းသွားမှာလက်ဖက်ချောက်ကအခုမှထားပေါက်တာမဟုတ်ရပါနော်ဖောက်ချင်းရဲ့မောပဲဖောက်လို့ဒီကနေ့စားလေးတစ်ပုတ်ဖတ်မိတယ်လက်ချောင်းလေးတွေတိုးရှေမညီလဲလက်သေးတလုံးပြည့်ကြည်ကြဲပအောင်ဆုပ်ထားနိုင်ရင်အားဖြစ်တာပါပဲဆိုပြီးပေါ်ပြထားတာပဲဖြစ်ပါတယ်ဟုတ်ကဲ့ပါခင်ဗျာအခုလို့ဆုံးတင်နားဆင်ခဲ့တဲ့သတင်းပေးသားများကိုကျေးဇူးထူးပဲတင်ရှိပါတယ်နောက်ထပ်ပြင်ပြပါသတင်းတော်လိုင်းဘတ်တော်သားများရဲ့သတင်းများနဲ့တူပြန်လာခဲ့ပါမယ်အားလုံးပဲကိုစိတ်နှပြရှင်လန်းချမ်းမြေကြပါစေခင်ဗျာ